Bhagavata Namo Tathā Bhagavato Arahato Sammāsambuddhassa Namo Tathā Bhagavato Arahato Sammāsambuddhassa ဒီနေ့သာသနာတော်နေ့2582ခုနှစ်ကိုဇော်တက္ကရာ2023ရာ88ရက်ခရစ်နှစ်2021ခုနှစ်မတ်လ3လပိုင်းဒီနေ့28ရက်တနင်္လာနေ့ညရခိုင်ဒေသကြီးလက်ကုမြို့နယ်အမြန်နက္ခုနပိုင်6ပါတော်မှာရှိတဲ့ရတနာအောင်မြေကျောင်းတိုက်တွင်မှာတရားဝင်တရားတော်အထူးကြတဲ့ ဆရာကြီးပြန်ရောက်ပြီများအားလုံးအားလုံးကိုဒီနေ့ညတမတန္တတရားမတန္တနာအပြင်းအထန်ပြုဖြစ်တရားစကားလေးဟောပြပေးမယ်ဒီနေ့ညမှာဗျာပြောပြခြင်းလဲဆိုရင်ရသော်ဗျာဓမ္မပဒပါဠိတော်ရေမကဝဲမှာဟောထားတယ်ပထမဆုံးကာလပြီးတော့ဒုတိယကာလမဋ္ဌကုန်တလီဝတ္ထုဆိုတာရှိ သမဗရမတုတိယခန္ဓာပေါ့အဲ့ဒီမတ္တကုန်တလေဝတ္ထုကိုတန်ဆာဆင်ပြီးတော့အရေးကောင်းလားအရေးဆိုးလားဒီတို့တရားကောင်းစီနေပြီးပြီးတော့တရားနာကြရအောင်တရားနာမယ်ပါတရားလည်းအရေးကောင်းလားအရေးဆိုးလားအရေးကောင်းလားအရေးဆိုးလားတခါတခါကိုယ့်ရဲ့အရေးကတည်ပြီးတော့ကောင်း ကိုယ့်ရဲ့အရေးကောင်းလို့ကိုယ်ကိုယ်တိုင်လည်းခွလွန်လွန်ရမယ်အများလည်းခွလွန်လွန်ရမယ်အရေးကောင်းတာဟုတ်ပြီးရင်ဖိုင်ရင်ဆရာကြီးနဲ့တည်တာရတယ်တခါတခါကျတော့အရေးကတိတ်ဆိုးတယ်အရေးမကောင်းဘူးအရေးမကောင်းတော့ကိုယ်လည်းခွလွန်လွန်မရဘူးသူများလည်းခွလွန်လွန်မရဘူးဆင်းရဲတာဟုတ်အရေးကောင်းလားအရေးဆိုးလားလို့ဒီလိုတရားကောင်းစီနေပြီးပြီးတော့တရားနာကြရအောင် ဒီတရားပေါ်ကြမနာကြသိပြီတရားပိုင်ရှင်ဖြစ်တဲ့သစ္စာဘုရားရှင်နဲ့အတူလန်တော်တဏ္ဍာကရှိကိုကြရအောင်အလုံးလောက်ချီဆိုဗုဒ္ဓဂုံတော်ဗုဒ္ဓဂုံတော်မင်္ဂမျိုးမင်္ဂမျိုးကုသိုလ်မြတ်တို့ကုသိုလ်မြတ်တို့ရှိကိုပိုင်ဘုရားကုသိုလ်ဘုရားတမ္မဂုံတော် မင်္ဂမျိုးကုသိုလ်မြတ်တို့ရှိခိုးပါ၏ဗျာမိဘကုန်တော်မင်္ဂမျိုးကုသိုလ်မြတ်တို့ရှိခိုးပါ၏ဗျာဆရာကုန်တော်မင်္ဂမျိုးကုသိုလ်မြတ်တို့ရှိခိုးပါ၏ဗျာ တော်တော်တရားတန်ကြပါရဲ့များတက္ကရာမဘောင်တော်ကောင်းတို့ဒုံမီတရားချစ်ခင်စိတ်ကောင်းဝင်ကြပါရဲ့ဆိုတဲ့တင်တော်စေပြိဋ္ဌာန်ပေါင်းတို့သည်ပင်စန္တကုဏံဖျားကုန်တရားကုန်တက္ကရာကုန်နေမိကုန်ဖာကုန်ဆရာသခင်ကျေးဇူးရှင်တို့ဤကျေးဇူးတော်အစုံကုန်တော်နန္ဒတွေ ဝန္တထာနေစေနေတိုင်းညစဉ္ညတိုင်းအိတ်တော်လေတဒုရိုက်တလည်းရုတ်တိစွာရှိခိုးလိုက်ကြကုန်ရသည်တရားနာရအောင်ဘာတရားလဲရေကောင်းလားရေဆူလား သမဗရာဇမကဝေကန္နတမနှင့်မနောဘုဗေကမတမ္မမနောတိထမနောမယမနသာစေပတန္တေနပါတတိဝါကရောတိဝံတရောနံသူကမနွေတိဆာယဝအနပါယိဤဆာယဝအနုပါယိဤဦးနမုရှိတဲ့အနပါယိဤနဲ့အနုပါယိအဲ့ဒါဥစ္စရောသမဗရာ ထုတ်တာကိုတပည့်ကျော်စာရိုက်တဲ့အခွဲတွေပေးကြည့်တာကန္နဒဘတ်
ဒီတဘောကတိတ်ပြီးတော့ကောင်းတယ်တဘောကကာကာတာဘောစုစုပေါင်း400စက်တောင်ပေါ့ရှိတယ်။သုံးရနီနီတော့ပြီးပြီလို့ပြောတယ်။တရားကျော်ပဲကျန်တယ်။ပါဠိလိုရေမြန်မာလိုရေအင်္ဂလိပ်လိုရေအတော့ကိုကျန်နေကြည့်ပြီးတော့ကျန်နေစုပြီးတော့လိုက်ပြီးတော့စောင့်တည်စုပြီးတော့နှုတ်ထုတ်ပြီးတယ်ဆရာရဲ့တူတူရဲ့စုပြီးအောင်ပါပဲ။တို့ကလည်းဒါစာလေးစုပါ ပါဠိလိုအစဉ်ပြည့်တဲ့သူကြပါဠိပါလို့အဓိကတော့မြန်မာလူမျိုးတွေဖြစ်တဲ့တဲ့မြန်မာလူပေါ့အရှုအင်္ဂလိပ်စာအကောင်းတဲ့သူကြတော့အင်္ဂလိပ်လူတမဂရခန္ဓာဘာနဲ့မနောပုံပေကမ္မဓမ္မမလောတိတ္တမနောမယမနသာစဉ်ပတ္တနေနဘာတိဝါကရောတိဝါတတောနန္ဒုက္ခမနေတိဆာယဝအနုပါယိနိ ဧကဝေပရိဒ္ဓလေးပါးစေတ္တဖြစ်သူဓမ္မဖြစ်ဖြစ်သမျှဓမ္မတို့သည်ဝါနမေခန္ဓာတရားသုံးပါးတို့ကိုနခန္ဓာတရားသုံးပါးတဲ့မှာတဲ့မနောပုပ္ပေကမ္မစိတ်သာလင်ရှိသောကောင်းဆောင်ရှိကုန်၏ဓမ္မနခန္ဓာတရားနခန္ဓာတရားလေးပါးတို့သည်တဲ့ ဓမ္မနဂနတရားလေးပါးတို့သည်ဝါသဘောတရားတို့သည်ပုပ္ပေကမ္မဓမ္မစိတ်သာလင်ရှိသောကောင်းဆောင်ရှိကုန်၏ဖြစ်ဖြစ်သမျှဓမ္မဟူ၏ဟူသမျှထဲမှာစိတ်သာလင်ရှိသောကောင်းဆောင်ရှိတယ်။ကောင်းတာလည်းစိတ်ကြောင့်မကောင်းတာလည်းစိတ်ကြောင့်မနောတိတံစိတ်သာလင်အခြင်းမှုရှိကုန်၏မနောမယစိတ်သာအစိတ်ဖြင့်ပြည့်စည်ကုန်၏ မနသာစေပတ္တနေနပတ္တနေနခြင်းနှင်းသောမနသာစေဖြင့်စေဘာတိဝါအကေယျပြောဆိုမူသည်ပြောဆိုအပ်စေကရောတိယအကေယျပြုလုပ်မူသည်ပြောလုပ်အပ်တရောထိုးတို့ပြုလုပ်ခြင်းပြောဆိုခြင်းကြောင့်နံထိုးပုဂ္ဂိုလ်တို့ဒုက္ခံချမ်းသာဒုက္ခသည်အနှွေတိအစဉ်၌ကိမိဝါအပေကဲ့သို့ဒီဟူမူက ဆာယဝအနုပါယိနိအနုပါယိနိလူနောက်သို့အယိတ်ဒီအစဉ်လိုက်တကယ်လူနောက်သို့အစဉ်လိုက်ခြင်းရှိသောဆာယဝအယိတ်ကဲ့သို့ဒီလူဝဲနောက်ကိုရိပ်ရအရင်လိုက်အစဉ်လိုက်တယ်လို့လေကိုကကောင်းတဲ့စိတ်နဲ့ကောင်းတဲ့စကားပြောမယ်ဆိုရင်ကောင်းတဲ့အလုပ်လုပ်မယ်ဆိုရင်နဲ့အဲ့ဒီနောက်ကိုအဲ့ဒီလူဝဲနောက်ကိုချမ်းသာဒုက္ခဟာအစဉ်လိုက်တယ်ဒါကောင်းတဲ့စိတ် ကောင်းတဲ့အပြောကောင်းကောင်းမွန်မွန်နေတဲ့သူတရားရရှိတော့ကောင်းတာပြောကောင်းတာလို့ကောင်းတဲ့အရေးကိုနောက်လိုက်တယ်ပေါ့အရေးကကိုနောက်လိုက်တယ်လို့ပဲဒီတရားကာရလေးပြန်ရှင်းပါတော့ကာထာပရိယောတာနေတဲ့ဒီကတရားကာရရဲ့အဆုံးပါတဲ့စရုရာတိရိယာပါဏာရဟတာနေရှင်းတော်၄ထောင်သောတတ္တဝါတို့ဒီဓမ္မပိတမေယောတစ္ဆာ၄ပါးတရားကိုတိတိအဟောတိဖြစ်တယ် ဒီတရားကာရလေးနာပြီးသစ္စာလေးပါတရားတည်တယ်လူတွေဘယ်လောက်တောင်းလဲဆိုရင်တတ္တဝါတွေရှင်းတောင်းနေတာအဲ့ဒါမဟုတ်ဘူးသူတို့ကနားထောင်ပြီးသားရင်ရကောက်တွေပဲလုပ်ပြီးသားရင်ဘာမှမလဲမရှိဘူးဟောတဲ့သူကလည်းဘာမှမဟုတ်တာတာမန်ယဟန်တပါးကိုဥမာဟောတာတကယ်ဘုရားရှင်ဟောတာလေနားတဲ့သူတွေကလည်းဘုရားသာသနာနဲ့ကြုံတယ်ဘုရားနဲ့ကြုံတယ်ဆိုတဲ့သူတို့ကတော်တော်ပါရမီတွေအဆောက်အအုံတွေထိုက်တယ်လို့ရှင
lo pya wi yi do le wi ya da sa da to ro pa pa mi chao paung lo di wa di yo di khana na dia lu dia ne ya me ya yin ne di lu dia chin ne to sa zivuta tama ti ti ne te kani ka mi do to ra ma phit de ta ka ra ga na ga yan da li a sin ni phit de ku ma phit pe ne sai ma phit pe ma sai ma phit ne ကာရပရိယောတာတိတတိယကာရယဆုံးမသုရတိတိယပါဏံတဟတာတိ7400သောတတ္တဝါတို့သည်ဓမ္မပိသမိယောသစ္စာလေးပါးတရားကိုတိတိဟောတိဖြစ်တယ်အဲ့လိုသစ္စာလေးပါးတရားကိုတိတဲ့ဒီတရားတတ္တဝါတွေဘလောက်တောင်လဲဆိုရင်7400အဓိပ္ပာယ်ကတော့တူတူလေးရဲ့ကာရလေးရဲ့အသုံးကြောင်းလို့ရဲ့မနောဘုဗေကမဓမ္မမနောတ္တံမနောမယမနန္တစေပတဏိနာပါတိဝါကရောတိဝါတတောနသုကမတွင်တိစာယဝအနုပယိတိဘေကွေပရိသတ်လေးပါးချက်တော်ချက်ပြီးတော့ဓမ္မတန်ခန္ဓာတရားလေးပါးတို့ဒီမှာသဘောတရားတို့ဒီဖြစ်ဖြစ်သမားဖြစ်ဖြစ်သမားဓမ္မတို့ဒီမနောဘဝကမှာစိတ်ဓာတ်လည်းရှိသောကောင်းဆောင်ရှိကုန်၏တရားလာတာလည်းစိတ်ကောင်းရှိလို့
အကုသိုလ်လုပ်တာလည်းစိတ်ဆိုးရှိလို့ကောင်းတာလုပ်တာလည်းစိတ်ကြောင်မကောင်းတာလုပ်တာလည်းစိတ်ကြောင်ဖြစ်ဖြစ်သမျှဓမ္မဒီစိတ်ကြောင်ဖြစ်တာတဲ့မနောတိတ္ထာစိတ်သာလင်အကြီးအမှုရှိကုန်၏မနောမယစိတ်ဖြစ်ပြီးကုန်၏စိတ်တည်းသိတော့အစွမ်းချက်တယ်နော်မနတဇေပတဏိနပတဏိနကျင်းလင်းသောမနတဇေချင်းဇေဘန္တိဝါအကယေမူလေပြောမယ်ဇေကရောတိဝါအကယေမူလေပြုလုပ်မယ်ဆိုရင်တရောထိုပြုလုပ်ခြင်းပြောဆိုခြင်းကြောင့်လူတန်အဲ့ဒီပုဂ္ဂိုလ်ရဲ့နောက်သို့ဒုက္ခမနွေတိချမ်းသာဒုက္ခအစင်လိုက်တဲ့ကိမိဝဘေကဲ့သို့ဒီဟူမူကဆာယံဝအနပါယိနိဆာယံဝအနုပါယိနိသူရဲ့နောက်ကရိတ်ဟာအစင်လိုက်တဲ့ကဲ့သို့တဲ့ကောင်းတာလုပ်တဲ့သူရဲ့နောက်ကိုကောင်းမှုတွေအစင်လိုက်တယ်မကောင်းတာလုပ်တဲ့သူရဲ့နောက်ကိုမကောင်းမှုတွေအစင်လိုက်တယ်ဒီတရားကလည်းဟောဖြစ်ပေါ်လို့နားထောင်ကြရအောင်တခါတခါကျတော့ဇာလန်လေးကြီးလို့နားထောင်ရတာပြောရတာတိတ်ပြောရတာရှိရှိဓမ္မပရတက္ကရာပရမအုပ်ကရဏဝတ္တအစမနောဘုံပင်ကမဓမ္မတိဒုတိယဂါထာပိအဲ့ဒီမနောဘုဗေကမဓမ္မအစရှိတဲ့တရားဂါရဒေသနာတော်ကိုတာဝတိယံယေဝတာဝတိပြိတ္တာလေမဋ္ဌံထုံတလိမဋ္ဌံကုလနိကောအရဘအကြောင်းပြုပါတိတံဟောတော်မူ၏ယင်းရှင်ကိုရောမြတ်ကဒီမနောဘုဗေကမဓမ္မဆိုတဲ့တရားဂါရကိုတာဝတိစေတော်အကြောင်းမှာသတင်းသုံးနေတော်ဟောတယ်ဒုဗေယဗမသတင်းသုံးတော်ဟောတယ်တဲ့တာဝတိစေတော်အကြောင်းတောဋ္ဌိဇေရောအကြောင်းမှာသတင်းသုံးနေတော့မြတ်စွာဘုရားဟောတယ်တဲ့ဟောပြီပုံကတောဋ္ဌိယံကိတာအာဒိဏဘုဂဘောနာမပြမနောဟောတိတောဋ္ဌိယံတောဋ္ဌိပြည်နဲ့အာဒိဏဘုဂဘောနာမအာဒိဏဘုဂဘအမည်ရှိသောမြမနောပုံနာတိဟောတိကိရာဖြစ်တတ်တယ်တောဋ္ဌိမှာအာဒိဏဘုဂဘဆိုတဲ့ပုံနာတရားရှိနမေယအာဒိဏဘုဂဘအာဒိဏဘုဂဘဆိုတာတခါမှမပြီးတာတခါမှမလူလူမပေးမှုတဲ့သူတဲ့အာဒိဏဘုဂကအာဒိဏဘုဂကဆိုတဲ့ဘုံနာကြီးရှိတယ်သူတို့ဇနီးမောင်နှံကိုအကြောင်းပြုပြီးတော့တောက်ထီထဲမှာတော့တတိချမ်းသာဆုံးအထီးထဲမှာပါဝင်တာပေါ့သူတို့ဇနီးမောင်နှံအကြောင်းပြုပြီးတော့သားလေးတယောက်ရှိတယ်သားလေးနာမည်ကမထကုံတလီတဲ့သားလေးကိုလွန်ချစ်တယ်သားလေးရဲ့တယောက်တည်းရှိတော့ဒီသေးသေးမေတွေရမ်းချစ်တယ်အမေသူကဘာပူချက်လဲဆိုတော့တားတဲ့သူ့ရဲ့ပစ္စည်းဥစ္စာပူပြီးတော့ချက်တယ်ဒီတားတဲ့သူ့ရဲ့ပစ္စည်းဥစ္စာပူပြီးတော့ချက်တယ်ပူပြီးတော့ပြတ်နိုးတယ်ပူပြီးတော့မမောတယ်စနီးဖြစ်သူကလည်းခင်မောမနောဆန်းနိုင်တနေ့တော့တားလေးဖြစ်တဲ့တားလေးနာမည်ကတော့မထကုံတလီတဲ့တားလေးဖြစ်တဲ့မထကုံတလီကစမ်းမိုင်မကောင်းဖြားနာတယ်သူကအသက်ဘယ်လောက်မှာ16နှစ်ရွယ်ဆိုတော့တော်တော်ငယ်သေးတယ်16နှစ်ငယ်သေးရှိ16နှစ်ရွယ်မှာဖြားလာဖြားလာဘာဖြစ်လဲဆိုတော့ဖြော့တော်တဲ့ယောဂါတဲ့ဘုက္ကနုဆိုအတဝါလိုယောဂါမျိုးပေါ့ဖြော့တော်တဲ့ယောဂါဖြစ်လာဖြော့တော်တဲ့ယောဂါဆိုတော့အိမ်ညာဆောင်လဲညောင်းပြီးတော့နေလာဖြော့တော်တဲ့ယောဂါတပြည့်ပြည့်ကျွမ်းလာတယ်ကျွမ်းလာတော့သူကလည်းဒီယောဂါဖြစ်တော့တကယ်ဇာကောင်းသမားကောင်းတွားပြီးတော့မေးဘူးဘု து မေးလဲဆိုရင်တကယ်တမန်ဖြစ်တဲ့ဆရာတကယ်ဓမ္မတော်ကြီးတွေသွားမိလို့ရှိရင်ပဆန်နေကောင်းမှဆိုလို့အဲ့ဒါတမန်ဆရာပဲသွားမိတာမိတာတော့မှဆရာကိုခေါ်တာပေါ့ကျွန်တော်သားဒီလိုဒီလိုဖြစ်လို့ဆိုတော့ညိုးချောင်းပြောတော့ဟိုကလည်းတမန်ပဲမြင့်ဒီလိုဒီလိုဖြစ်ရင်ဒီလိုလုပ်လို့ပြောတာအဲ့ဒါကောင်းတော့ကောင်းတော့နဲ့ကိုင်းနဲ့ကလေးရမကုလို့မရမရတော့အဲ့ဒီကားကြတော့မှဓမ္မတော်ကိုသွားပြီးတော့ပြဓမ္မတော်ကလည်းလက်လုံနေပြီဆိုတာသိတော့လက်လျှော့လိုက်တယ်တချို့လိုက်ပြီးတော့အချားသမားတော်တွေဆက်ပြီးတော့ညွန်ဟိုလိုညွန်ဒီလိုညွန်လည်းဘလို့မှမကြည့်ရအောင်အဲ့ဒါနဲ့ဒီကလေးကတရားဆဲဆဲဖြစ်တရားဆဲဆဲဖြစ်တော့ဒီကလေးလေးရာတဲ့အာသားလေးရာအိမ်ထဲမှာတည်သွားလို့ရှိရင်တဲ့ဆင်မျိုးတွေမိစေတင်ကားတွေပေါင်းတဲ့ရောင်ရင်တွေရက်ွက်တွေရက်ွက်သားတွေလမ်းသူလမ်းသားတွေရာလာပြီးတော့နာရေးတရေပေးကြမယ်တဲ့မိကြိုင်အချမ်းသာလာတည်သွားလိမ့်မယ်တဲ့ပြီးတော့သူတည်သွားရင်လည်းဒီလူတွေလာရင်ဟိုကျွတီကြီးကျွေးနေအောင်ပဲတဲ့ကျွေးရမှာဆိုလို့ဆိုပြီးတော့အရင်ကုတ်ပြက်ကလေးရှင်းမှာဒီသားလေးကိုဒီတိုင်းဒီပက်တက်ကလေးတက်တာအဲ့လိုတင်ထားနေတဲ့အခါမြတ်စွာဘုရားရှင်ကိုရောမြတ်ကအဲ့ဒီနေ့နည်းနည်းစောစောတဲ့မာကရုဏာသမာပတ်မှာထားပြီးတော့
She no lo pya de bya shin lo ye athan daw ma pyu at de ta saw u phit ku do a chang ya shi ta na ma shi u la tattwa ri chi ye tattwa ri chi do a ri matta kondali so de di a myo ta le ko twa pi do myo saw bya shin ta myo na nyan kon ye ma di lo tin tin di lo tin lo a jwa daw me jwa daw pi do ma myan ko tu phu myan lo shi yin de ma myan ko chi ni myan lo shi ko pi do ကိုယ်တိုင်းတော့ရှင်းခိုးနိုင်ရှင်းခိုးတဲ့ကြီးကျိုးတဲ့စိတ်ဖြစ်မယ်တဲ့ဖြစ်ပြီးတော့တင်လုံတဲ့အခါမှာတောင်းလိုက်တာနဲ့ပြင်မှာယူဇနာ30အကျယ်ပြန့်တယ်ရွှေဘိမှန်ကြီးပေါက်ပြီးတော့နန္ဒမီတထောင်ချန်ရံပြီးတော့နတ်သားဖြစ်ပြီးတော့နေမယ်ဘုရားရှင်တောင်းမြင်တယ်တောင်းမြင်တော့ဘုရားရှင်တောင်းမြင်တော့သစ္စာဘုရားရှင်ကြွားပါကြွားတော့ပြီးတော့ဘုရားဟိုကလေးကလည်းဘာလို့မှမသိဘူးဘာမှလည်းမလုပ်နိုင်ဘုရားရှင်ကြွလာတာမြင်တာမြင်တာနဲ့တပြိုင်နက်ဘုရားရှင်ရောင်ကြီးတော်လေးလုပ်လိုက်ရောင်ကြီးတော်ကိုမြင်လိုက်တာနဲ့တပြိုင်နက် तू อ่ะအီအီရောင်ကြီးကားတဲ့အဘယ်ရောင်ကြီးလို့စဉ်းစားတယ်စဉ်းစားတော့ဩဘုရားရှင်ရောင်ကြီးတော်ပဲငါဒီအလုံးတရားပိုင်မဲ့လာဆိုအဖကမြင်ချင်းကြောင့်ဤသို့သဘောရှိသောမြတ်စွာဘုရားကိုညွတ်တော်စိတ်ကပ်ပြီးကိုဖြစ်ဝကျင်းဉာဏ်ကိုလည်းမပြုမဆောင်ရရဘူးတဲ့ဓာတဘဝထုကိုလည်းပြီးခြင်းကမဆွမ်းနိုင်ဘူးတရားတော်လည်းမနာဘူးတဲ့တရားနာကိုလည်းငါမှခွင့်မရဘူးတဲ့အခုတော့ယောဂဝိရဏတိမြတ်စွာနှိမ့်ဆက်ပြီးတော့မချိထုတ်ကခံရတရားတွေတဲ့မြတ်စွာဘုရားကလက်ဟုတ်ချီမှုရှိခိုးခြင်းကလည်းမဆွမ်းနိုင်တော့ဘူးတဲ့လက်တရားချီတရားမလုံနိုင်တော့အဲ့ဒါဆိုတော့စိတ်နဲ့ပဲနှမ်းပြီးတော့ကြီးညိုပြီးတော့မြတ်စွာဘုရားချီအောင်နှမ်းပြီးတော့ရှိခိုးခိုက်တယ်အဲ့လိုရှိခိုးခိုက်ပြီးတော့အဲ့ဒီကြည်လင်တဲ့စိတ်နဲ့တခါလေကြည်ညိုတဲ့စိတ်ကလေးနဲ့ရှိခိုးခိုက်ပြီးတော့အသက်ထွက်အသက်ထွက်တော့ဇာတ်ထဲမှာတော့ရေးတာတည်ပြီးတာနဲ့တည်းနဲ့အိပ်ပျော်တဲ့ယောက်ျားနိုးတကဲ့သို့တောင်းလင်းတဲ့လက်ပြည်နဲ့ယူဇနာ30ရှိတဲ့ရွှေဘိမှန်ကြီးပေါက်ပြီးတော့အဲ့ဒီရွှေဘိမှန်ကြီးမှာနတ်သားဖြစ်တယ်ဘုရားကိုကြည်ညိုတဲ့စိတ်နဲ့တော့ဘယ်နှစ်ပြည်မှာနတ်သားဖြစ်တာလဲဘယ်နှစ်ပြည်တာဝတိသားလေတော်ရည်သာတသမီးလေးတို့ကဘာဖြစ်တဲ့စက်တုတ်ငယ်ကြားတသက်ချေကတောင်းနေတဲ့နတ်ပြည်မှာတသားဖြစ်တယ်ယူဇနာ30ရှိတယ်ရွှေဘိမ့်မိန်နဲ့ပေါက်တယ်ဒီတေကနီအာတနကံကံအရေးကြီးတေကနီပြုတ်လို့တဲ့ကံလူတွေကဘလောက်ပဲကောင်းမှုတွေကုသိုလ်တွေလုပ်လို့တေကနီမှာမကောင်းတဲ့ကံတခုခုအာယုံသွားပြုတ်နေတော့အဲ့ဒီတေကနီကံအရေးကြီးတယ်အာစိနကံဆိုတာအများနဲ့ပြုတ်လို့တဲ့ကံအာတနကံဆိုတာသေကတိမှာကပ်ပြီးတော့ပြုတ်လုတဲ့ကံအဲ့ဒီကံတော်တော်အရေးကြီးတယ်အဲ့ဒီကံအရင်ဆုံးအကျိုးပေးတယ်ဒီကံဒီမှာလीတို့ဘုရားလက်ထက်ကတဏ္ဍသူကအခုဆိုရင်ဒီအရိဏဘုရားရဲ့တာဖြစ်တဲ့မတ္တကောတိဆိုရင်ဒါနာလည်းမလိုပါဘူးသီလလည်းမပြည့်ဘူးဘာဝနာလည်းမပြည့်ဘူးဒါပေမဲ့မတ္တကောတိတည်အံစင်စင်မှာတည်အံတည်အံစင်စင်ကလာပေါ့အဲ့ကာလမှာအတ္တကံအရေးကြီးရအတ္တကံဒီကဏိကံလောက်ပြုတ်ရတဲ့ကံပေါ့လေဒီကံကြောင့်ဘုရားကိုကြည်ညိုတဲ့ကံကြောင့်ခါလဲသွားပြီးတော့တောင်းလင်တဲ့လက်ပြမှာတတ်တာဖြစ်တာတို့ဘုရားလက်ထက်ကဟောသောဏမတိရဆိုတာရှိတယ်သောဏမတိရဲ့အပြင်ဖြစ်တဲ့ဘာကင်မိုးဆိုးရမိုးဆိုးဘဝနဲ့တသက်လုံးအကုသိုလ်ဒုစရိုက်တွေပြုတ်လာတတ်တယ်ဖြတ်တယ်ဒါတွေလျှောက်လို့ဒီကဏိကံလောက်မှာသောဏမတိရသူ့အဖေမကောင်းတဲ့ဘဝရောက်မှဆိုလို့တရဏဂုံတွေပါပြီးပြီးတော့စီစဉ်ပြီးတော့အဲ့ဒီစီစဉ်ပြီးတဲ့ကုသိုလ်အာတန်ကံကြောင့်သူရိဘောကတန်းပြီးရောက်ပြီ။အာတန်ကံကြီးကြီးတယ်။ဒါကြောင့်တချို့တွေနေမကောင်းဘူး။အေးရညောင်းတော့လည်းနေအောင်နေတယ်။အန္တရိမယောင်၊တရိယတစ်ချက်တရားတစ်ချက်ဖြစ်တယ်ဆိုရင်လည်းဘုရားစာရေးယူပြီးတယ်။အဖျားပုံတော်တွေပြတယ်။သူပြုလုပ်တဲ့ကုသိုလ်တွေဒါတွေကြော့ပြီးဒီကံကြီးကြီးတာ။အဲ့ဒီအချိန်မှာမေကောင်းဆွေကောင်းတဲ့ကြီးကြီးတာ။မေကောင်းဆွေကောင်းဆိုတချို့သားတွေသမီးတွေအဖေဘယ်ကိစ္စလူ့ဘယ်အမွေရဘူးပြမလဲ။ဘယ်အမွေရဘူးဘယ်ကိစ္စတွေရဘလို့လဲ။အိုးအဲ့ဒါတွေပြောရင်ဘောဘာမှလည်းထားမလို့နိုင်တော့ဘာမှလည်းမပြုနိုင်တော့အဲ့ဒါမိကောင်းဆွေကောင်းမဟုတ်ဘူးတဲ့မိယုတ်ဆွေယုတ်တာကောင်းသမီးကောင်းမဟုတ်တာယုတ်သမီးယုတ်ကိုအဖေကိုအမေပေါ့လေကိုအဖေမင်းအချမ်းမကောင်းဆိုအဖေမင်းပေါ့လေတာသမီးဆိုတဲ့တာသမီးပေါ့ကိုနဲ့ပတ်သက်တဲ့ဒီကနေ့မှမိကောင်းဆွေတဲလူလာပြီဘလောက်ပဲကောင်းတာလို့လို့တင်းရန်ဆဲဆဲကလာပါလေမကောင်းတာတွေရှောက်ပြောတယ်တောင်းအောင်အဲ့ဘက်ရဲတော့ကျွကြတော့သုံးတော်ဆိုရင်သောဏမတိရဲ့အဖေဘိုးဆိုးကြီးတစ်သက်လုံးတောက်လျှောက်တတ်ပြန်ဒါပေမဲ့ဒီကံဒီမှာကောင်းတဲ့ကံလေးဒီလိုဖြစ်အောင်ပြီးတော့လုပ်လိုက်တယ်တို့အားလုံးကြဖို့ဘုဒ္ဓလောကတော်တပြည့်တော်ဟောလိုက်တယ်မလိကမိဖုရားကြီး
အဲ့ဒီကမိပြိုင်းဆိုတောက်လျှောက်အာတရိတအလူတွေလူတွေကုသူတွေပြုတွေတောက်လျှောက်ကုန်တော့ဒီကနေ့ဘာသွားတွေ့နေဆိုဩကောသနာမီးပေါ့အာဒီကိစ္စလေးသွားပြီးတော့ပူသားလေးပြောပြီးတော့ဒါလေးဟာသွားလို့ပြီးဒီစိတ်ကမကြည်မလင်ဖြစ်ပြီးတော့အဲ့ဒီစိတ်နဲ့တည်သွားအပေကိုခုနှစ်ရက်ရောက်တော့ကောသနာမီးရဲ့လူတွေသူအလွန်ချစ်တဲ့အလိကမိပြိုင်းဘယ်ဘွားရောက်နေလဲလို့ဘုရားရှင်မေးအောင်ကြောင်းသွားကြောင်းတော့ဘုရားရှင်ကကောသနာမီးမေးအောင်မမေးဖြစ်ဘုရားရှင်တကိုးတော်နဲ့ပုံတယ်ဘာဖြစ်လို့လဲဆိုတော့မေးလိုက်လို့ရှိရင်ဘယ်သွားလဲမသိဘူးပြောလို့လည်းမရှိဘူးဘယ်ရောက်လဲအောက်မှာငရဲမြေရောက်နေတယ်ဘူးကြီးရောက်နေတယ်ဒီလိုပြောလို့လည်းတလောက်ကုသိုလ်ကောင်းမှုတွေလုပ်ပါရဲ့ဒီလိုဖြစ်ရတာဆိုတော့ဥစိတ်ကတန်တရားဖြစ်သွားတယ်သူဘာကြောင့်ဒီလိုငရဲရောက်တာလဲဒီလိုဟိုအပေခဏရောက်တာလားလဲဆိုင်အမျိုးသားဖြစ်တဲ့ဒီရောင်ချမ်းဖြစ်တဲ့ကောသနာမီးမသိဘူးသူပဲသိတယ်ဘုရားရှင်ကောသနာမင်းတည်တဲ့အထီးအထီးခရကမိသားစုတွေထဲမှာလည်းတချို့ယောက်ျားလုပ်တဲ့ကိစ္စတွေမိမမသိတာတွေအများကြီးရှိနေတယ်။ချို့မိမပြုတ်မှုတဲ့ကိစ္စကောင်းမကောင်းကိစ္စချို့ဇနီးဖြစ်တဲ့သူကောင်းမကောင်းလုပ်တဲ့ကိစ္စတွေယောက်ျားမသိတာတွေအများကြီးရှိခင်မဖြစ်တဲ့သူလုပ်တဲ့ကောင်းမကောင်းကိစ္စတွေဇနီးမသိတာတွေအများကြီးရှိဒီကိစ္စကြီးတော့တရားရှင်ကမလိကာကြီးဒီဗျာကြီးနေပြီးတော့မှကောသနာမင်းကိုပြန်ပြောလို့လည်းမကြိုက်တော့ဘူးပါလဲဆိုတာအလုပ်ပြီးပါလဲဘုတလောတော်ဆင်ခေါ်လိုက်တယ်ကိုသနာမင်းကသူ့ရဲ့တိုက်ခန်းနေလိတာပရိယနဲ့လမ်းကြည့်လမ်းကြည့်နေတယ်မလိကာမီးပြည့်ရဲ့6ရောက်ကိုလှမ်းပြီးဟို6ရောက်စီးပြီးဦးဝေကလေးကိုလှမ်းပြီးတော့ခြေစီးလိုက်တယ်သူနဲ့အတူတူလက်ပေါ်တည်းနေတဲ့ခွေးလေးရှိအဲ့ဒီခွေးလေးကမသူတော်လေးရဲ့အချင်းချင်းကျတော့မလိကာမီးပြည့်ရဲ့စိတ်ထက်သွားပြီးတော့တာယာပြီးတယ်အဲ့တော့ကိုသနာမင်းနှမ်းပြန်ဟောမင်းငါလိုဘယင်းမီးများလို့ပဲဒီခွေးနဲ့ဒီမှာမေတ္တာမှုပြုရသလားပျော်ပါရသလားဆိုတော့အဲ့လိုပျော်ပါရသလားဆိုပြီးတော့စိတ်ဆိုးတယ်အဲ့မီးနဲ့မဆိုးဘူးအဲ့မီးနဲ့ရိုက်တယ်အဲ့မီးနဲ့မဆိုးဘူးနန်းဆိုတော့ဟာအရှင်မင်းတို့မဟုတ်တော့မပြောနဲ့အဲ့ဒီရေကန်သွားလိုက်လို့ရှိရင်လည်းမျိုးလုံးနဲ့မှအဲ့လိုပဲမြင်ရတယ်ခေါင်းတော်မီးရောင်နဲ့တော့အာကောသလမင်းရတကယ်သွားဟောတော့မဏိကံမိဖုရားကြီးရအဲ့ဒီကောသလမင်းကြီးတဲ့နေရာညံ့ကြည့်အာအရှင်မင်းကြီးတဲ့မိဖုရားတွေတလောက်အများကြီးဖြစ်ပါရဲ့တန်းပြေတနေရှင်မင်းမင်းဖြစ်ပါလျက်နဲ့ဟိုမှာရေချိုးကနေမှာစိတ်မကြီးနဲ့ပြောပါနေတယ်ဒီလိုပြောစိတ်မကြီးနဲ့ပြောပါနေတယ်လို့ပြောတော့ဩဒီရုခန်ဝင်လိုက်ရင်ဒီလိုဖြစ်တာပဲမန္တကေကောသလမဏိကညာလိုက်ကောသလမင်းရဲ့စိတ်မနဲ့ပြောရတာမဟုတ်ဘူး။သူကတက်တက်ဒီလိုမြင်တယ်လို့ပြောတာ။မလိကာမိဖုရားကြီးကတလောအတ္တရိတဒါဒာနဲ့ပြုလုပ်နေတဲ့ရှင်ဘရဲ့မိဖုရားဖြစ်တဲ့မလိကာဟိုရေချိုးကားထဲမှာခွေးနဲ့ပြောရတာအဲ့ဒါတော့မဟုတ်ဘူး။အဲ့ဒီစိတ်ကိုတေကနီးမှာတွားပြီးတော့တေကနီးကံပေါ့ဒါတော့တွေ့ပြီ။သူအတ္တရိတဒါဒာနဲ့လောက်တာတွေဘုရားပင်တာတွေဘုရားစီတရားနာတာတွေဒီကိစ္စတွေဘာမှမတွေ့မိပဲနဲ့ဒီကိစ္စတော့တွားတွေ့ပြီ။တွားတွေ့ရင်အဲ့စိတ်ကြီးနဲ့တည်သွားတာအပေရောက်ငြေရောက်ငြေရောက်တော့ကောသလမင်းကြီးကမလိကာကိုအလွန်ချစ်တာပေါ့မလိကာဆုံးပြီဆိုတော့ငိုတာပေါ့ငိုပြီးဘုရားကသူ့မိဖုရားကြီးဘယ်ရဘောကရောက်နေတယ်လို့မေးချင်လို့ဘုရားကိုသွားလျှောက်ရောက်သွားလျှောက်တာဘုရားရှင်ကသူမမေးပြအောင်တတိမရအောင်ဘုရားရှင်ကတကိုယ်တော်နဲ့ကွယ်ဝှက်တာဘာဖြစ်လို့လဲဆိုတော့စိတ်ထဲမှာတန်တရားဖြစ်သွားမှဆိုတော့ဘလို့ကုသိုလ်ဒါနတွေပြုပါရဲ့နဲ့ဘာဖြစ်လို့ဒီမိဖုရားကြီးကငြေရောက်လာလဲအပင်ရောက်လာလဲဆိုပြီးတော့ဒီလိုသူတန်တရားဖြစ်တော်မှာဆင်းတကယ်တော့ဒီမိဖုရားကြီးလောက်ခဲ့တဲ့ဒီကံအောင်လေဒီမင်းရမတည်ဘုရားရှင်သာပေါ်လိုက်ရင်လည်းတက်တက်အကျိုးမဲ့ဖြစ်ဒီအတ္တနကံဒီအတ္တနကံပေါ်လေဒီကနိကံဒါအောင်သူသွားတွင်ပြီးတော့ငဲရောက်ဒါမှမဟုတ်ခုနှစ်ရက်ထဲခုနှစ်ရက်ကျော်ရှိရမြောက်တော့ကောသလပြီးပြီးတော့ဘုရားရှင်ဖြစ်လိုက်တယ်အဲ့တော့လက်ပြရောက်ပါရင်ဘယ်ရောက်သွားပြီတော့ဆိုလိုက်တော့ဒါမျိုးမိန်းကလေးမှဒါမျိုးအမျိုးသမီးမှဒီလိုလက်ပြီးမရောက်ရင်ဘယ်လိုမျိုးသမီးရောက်မှာလဲပရမယက်ကလည်းမေးလိုက်ရင်သူကအချောင်းဖြစ်တယ်အဲ့တော့ပြောလို့ဒါအတ္တတကံရေးကြည့်တယ်စောစောမတ်ထပ်ကုန်တယ်နတ်သားလေးရဲ့ဒီအတ္တတကံကြောင့်ဒီလိုဖြစ်တယ်အဲ့ဒါအဖေဖြစ်တဲ့သူကသားလေးတည်သွားတော့သားစိတ်နဲ့တဲ့အဲ့ဒီတုတ်တံမှာတွားပြီးတော့ငိုတဲ့တောကားကြီးဖြစ်ပြီးတော့ငိုကြွေးပြီးတော့နောင်နာလေးရအောင်ဒါလေးလည်းမရှိတော့ဘူးဒါလေးမရှိတော့ဘူးဆိုတော့ငေါနေအဲ့လိုငေါနေတော့
ตาผิดได้ตัวตองเลยนะเนี่ยมามัฏฐะกุณฑลีสุดะนัตตาตาผิดนัตตาตาผิดแล้วตุ๋มีมาตุ๋ผีผีตุ๋ผีดิโลอีโหเนี่ยล่ะดิโลตุ๋มีเส้นน่ะเด้เส้นน่ะพี่แล้วคันละละมาปัตตยะพี่ตัวละโหเนี่ยอะห่าโหนี่တော့อภิผิดเตอะไดนาปุพพกะตะทิยะมีล่ะ အမောင်းငါရွှေရောင်ဖြင့်ပြီးတော့ပြုတ်ပြုတ်ပြုတ်ရောင်ရှိတော့ယထာထိရှိနေတယ်တဲ့ဘာလို့ငိုတာလဲလို့ပြီးတော့ယထာထိနဲ့ယထာဘိမရှိလို့တဲ့ဒီဒုက္ခကြောင့်ဒီဒုက္ခသက်သာစေခြင်းကသူငိုတာတတိယငိုနေတယ်တတိယနဲ့ကံလန်းလန်းမှာအရိနာဘုရားနတ္တာသူတန်းပုံစံအတိုင်းပဲတဲ့ပုံစံနဲ့ပဲနာပြီးတော့ငိုနေတာ တတိယအမောင်တို့လည်းတင်ပန်းကြောင့်ငိုကြွေးတယ်လေဒီလိုမေးလိုက်မိလိုက်တော့ဘဒ္ဒကုဏ္ဏတာဒီလိုမေးစေခြင်းလားမေးစေခြင်းတယ်လားဟိုကမေးလိုက်တော့ဥဖခင်တဲ့ကျွန်တော်မှရွှေထားတဲ့စည်းရှိတယ်တို့ရတယ်အဲ့ရွှေထားတဲ့လိုက်ဖက်တဲ့ဘိန်းနေမရှိဘူးတဲ့ဘိန်းများကိုရှာရင်းတဲ့ဒီနေရာကိုရောက်လာတာပါတဲ့နေရာအနက်ရှာပြီးဖြစ်တော်လေရခုတိုင်မရသဖြင့်ငူမီခြင်းဖြစ်တယ်တဲ့ သူမှရွှေရထားဘိန်းရှိရွှေရထားတဲ့ဘိန်းလိုလိုက်ရှာတာရလိုက်ရှာရင်းနဲ့ဘိန်းမရလို့ပို့တာယထာဘိန်းယထာဘိန်းမရလို့ပို့တယ်ဆိုတော့သူမှစည်းစိမ်ဥစ္စာတွေအလောက်ရှိတယ်အရိနာဘုရားတတိယသူတန်းတဲ့ဘုံစံနဲ့တူတဲ့ဒီမျိုးသားလေးတွေတော့တားဆိုတဲ့ချင်းချင်းရတယ်ဖြစ်ပြီးတော့တားတဲ့အမောင်တို့ပင်တင်းရဲ့ရွှေရထားဘိန်းအတွက်ရှေရွှေဘိန်းကိုလိုချင်သလားသို့မဟုတ် ပရမယဘိန်းလိုချင်သလားငွေဘိန်းကိုလိုချင်သလားဘာဘိန်းကိုလိုချင်လဲကြေးဘိန်းကိုလိုချင်သလားတဲ့တင်လိုချင်တဲ့ဘိန်းကိုပြောပါတဲ့ဒီအတွက်စိတ်ဒုက္ခခံပြီးငိုကြေးပါနဲ့ကျွန်တော်ရှာပြီးတော့မယ်ကျွန်တော်လုတ်ပြီးပါမယ်တဲ့ပြောတယ်ဒီလိုပြောတော့အာဒိနာဘုရားတတိယဒီလိုပြောတော့သူ့ကိုတံဝေကညာစေချင်တာဟောဘာသာကိုယ်တည်းနာသာသူသားနာသာဖြစ်နေပြီနော်သူသားမန်းသူမသိဘူးနော် ဥပ္ပခင်တဲ့ကျွန်တော်ရွှေထားအတွက်ရွှေဘိန်းကိုလည်းမလိုချင်ဘူးတဲ့ပရမယဘိန်းလည်းမလိုချင်ဘူးဝေဘိန်းလည်းမလိုချင်ဘူးတဲ့ကြေးဘိန်းလည်းမလိုချင်ဘူးတဲ့တို့အရာတဲ့ကျွန်တော်ရွှေထားအတွက်နေဝန်းနဲ့လောင်းအဲ့ဒီနေဝန်းကဘိန်းတစ်ဖက်လောင်းကဘိန်းတစ်ဖက်အဲ့ဒါကိုအသုံးပြုဖို့အတွက်လိုချင်လို့ပေါ်နေတာယထာရွှေထားရှိတယ်ဒီမင်းကြီးကတဲ့ဘက်ကဘိန်း นามิญญะญาบกะเป็นดีโลโลจินโลจินโหดาเนี่ยบอกเปียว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 
ตุ๊ดดีรอยันเนี่ยเจ้าชื่ออะไรเนี่ยเดี๋ยวเดี๋ยวเลยอะไรเนี่ยไม่รู้อ่ะอะไรเปล่าเนาะบัดดากูเนี่ยมาเยอะเลยจะก้าวมาบีพากินเนี่ยจะโน่นนี่เนี่ยเราดูจีโน่กูรับมาเลยพากินอ่ะดีเนี่ยเราดูจีโน่กูรับเนี่ยนี่เนี่ยเราก้าวเกี่ยมมาเทียนชาสี่นี่เลยเนี่ยสี่เนี่ยเนี่ยเนี่ยตุ๊ดดูจีเนี่ยนี่เนี่ยเราก้าวเกี่ยมมาเทียนชาสี่นี่เลยเนี่ยสี่เนี่ยเนี่ย เต็มพ่อเก่งกูได้จ้ะตีตัวเลยตาวเทียนชาเลยไม่ใช่หรอกยศิเดนเป็นเมียหรอกดูเด็ดดีเต็มใจมาลาวีหรอกเนี่ยตาวลูกจีนุกูได้จันทร์ก็ดีเด่นลาวลูกจีนุกูได้จันทร์ก็โมเดลส่งไปดีเด่นลาเทียนชาสี่เนี่ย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 ตาเทียนชาเนี่ยไม่ใช่หรอกเนี่ยเนี่ยเนี่ยที่ลูกกูเรียนเนี่ยเอาเทียนมาเลยลูกจีนุกูจ้าเลยเนี่ยเอาเทียนมาที่ลูกจีนเอาเมียหรอกกูจ้าเลยตุ๊กเด่นมาเลยจันทร์ก็ไม่บาดเลยเด็ดพ่อเก
မြင်ကျွန်တော်ကလည်းငိုတာပဲဒါပေမဲ့ကျွန်တော်ငိုတာလူချင်းလို့ငိုတာပဲဒါပေမဲ့ကျွန်တော်လူချင်းနဲ့လာမင်းရမြင်နေရတယ်လာမင်းရမြင်နေရတယ်မြင်မင်းရမြင်နေတယ်ထင်ရှားလည်းရှိနေတယ်တင်းသားထင်ရှားလည်းမရှိမြင်လည်းမမြင်ရတော့ဘူးတဲ့ဒီလိုငိုတဲ့နေရာတော့ဘယ်သူပုံမိုက်တယ်လဲဒီလိုမေးရအဲ့လိုပြီးတော့အရိဏဘုရားတတိယဘာပြောအမောင်တို့လေတင်းဒီမှန်သောစကားကိုဆိုတယ်တဲ့တင်းအနေနဲ့လာကိုတောင်းတရင်ငိုတယ်တဲ့ကျွန်ုပ်ကတင်းလုံးသားနဲ့သားကိုတောင်းတပြီးတော့ငိုတယ်ထိုနှစ်ယောက်တည်းတည်းမှာကျွန်ုပ်ကသာတင့်တယ်ပူရည်မိုင်မင်းပြီးပါတယ်လို့ဒီလိုဆိုတယ်တဲ့တတိပြည့်တဲ့အရိဏဘုရားတ
Di lo biar orang mata kau ini nanti. Tuh esok aja hari ni aku buka tawing kan ya. Atai dia tu kan ye, tau tiga. Ada mata kau ini nanti aku kau ni biar orang apa sih tuah bangjo le sor. Topan pun tono ada minggu ye pun ye je dekat tu nak kau le. Ngai ye nai tau lor ni tu tak kau ni esok pun ye je le. Ngai nalar nai semua ni tu nyam ni esok pun penuh je le. เจ้ากูงานดีดีสังหารสิ่งใดอย่างนี้เจ้าท่านโมจูดอมีมาฟูฟูเลยมีอะไรสังหารจังมาสิ่งใดอย่างใดนอกจากการทำวิโรมงูรอกรูเลยที่เป็นโยรอที่เราบาดเจ็บมาลุ้นเลยเต็มที่นั่นแหละจะลาเลยลุ้นลาเต็มบาดเจ็บเนี่ยไปดูเลยเรื่องมีเลยมีเลยเด้อมาถ้าก่อนหน้าตาอุปภาเกิดเจ้าดีเต็มโมจูเต็มโมจูนั่นตาเนี่ยเต็มหน้ามาถ้าก่อนหน้าลีเวนเช่นเดียว เต้ส่งมือเช่นนี้จู่ก็ต้องอันนั้นกันกู้ดูจังเจ้าเจ้าหนูกู้ตอนนี้นั่นนั่นอยู่มันนั่นชื่อเนี่ยเลยติดกับพี่อ๋อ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 พี่อ
ရှိလို့ဒီလိုနဲ့သားဖြစ်ရတာလေငါအနေနဲ့စဉ်းစားလို့မရဘူးဆိုပြီးတော့ဖေဖြစ်တဲ့တွေ့ရလို့ပြောတယ်ပြောတော့သားဖြစ်တဲ့ပဋ္ဌာန်းကုန်တရားဖခင်တဲ့ကျွန်တော်ယူပြီးသားဆိုတာဖခင်ပြောတဲ့အတိုင်းဒါနလည်းမပြုသီလလည်းမစောင့်ဒီပေါင်းလည်းမပေါင်းမှတ်တယ်တဲ့တို့ပေမဲ့ကျွန်တော်တရားမှုအချိန်မှာဖခင်ကကျွန်တော်အိမ်ခန်းတွင်မှအိမ်ဦးမြေမှာထုတ်ပြီးတော့ထားတယ်အဲ့ဒီအချိန်မှာသုံးလောကထွက်တဲ့မြတ်စွာဘုရားနောက်ပါတံဃာတော်များနဲ့တောက်တိပြည်ကိုဝင်လာတယ်ဆွမ်းခံကြွလာတယ်အိစဉ်အတိုင်းဆွမ်းခံကြွရင်းတယ်ကြွလာတာမူလာတော့ကျွန်တော်မြင်တဲ့အခါမှာကျွန်တော်အဲ့ဒါကိုကုမြော်ပြီးတော့အဲ့ဒီအတ္တတကံအဲ့ဒီကုသိုလ်ကြောင့်တဲ့ကျွန်တော်ရဲ့စိတ်ထဲမှာကြည်လွန်တဲ့ကြည်ညိုတဲ့စိတ်ဖြစ်တယ်ကြည်ညိုတဲ့စိတ်စီပြီးကျွန်တော်အတွက်ဗုဒ္ဓံတုတိဘာဝနာဖြစ်တယ်ရဗုဒ္ဓရဲ့ဂုဏ်တော်ကိုပံပံအောင်မိမိတယ်အဲ့လိုအောင်မိရင်းနဲ့ကျွန်တော်ခဲ့ရမှာအခုတောင်းနေတာတပြည်မှာနတ်သားဖြစ်ရခြင်းဖြစ်တယ်ဆိုပြီးတော့သူကပြောပြဒီဘာဝနာကုသိုလ်ကိုကြောင်းတော့ရှင်းပြရှင်းပြတော့ဖခင်တဲ့ကျွန်တော်ဒီလိုကောင်းတယ်လို့တင်ရဒီနေ့မှစပြီးတော့တဏ္ဍကောင်သုံးပါးစောက်ဒီပါငါးပါးသီလကျင့်သုံးပါဘာဝနာပွားများပါကုသိုလ်ကောင်းမှုပြုလုပ်ပါလို့ဒီလိုပြောပြီးတော့တသားပြန်သွားတယ်တဲ့အဲ့ဒါပြန်သွားပြီးတော့နောက်နေ့ကျတော့ဒီတတိယဘုရားနဲ့ရဟန္တာကြီးကိုပြင့်မယ်ဆိုပြီးတော့ပြင့်ပြီးတော့ဘုရားနဲ့ရဟန္တာကြီးအိမ်ကြွကြွလာတဲ့အခါမှာဆုံးမကက်ခဲ့ဘုရားရှင်လျှောက်တယ်အရှင်ဘုရားတဲ့အရှင်ကောတမတဲ့အလိုလည်းမပေးဘူးတဲ့ဥပုသ္တိလာလည်းမစောက်တည်ဘူးပူဇော်ခြင်းကိုလည်းမပြုတရားကိုလည်းမနာယူတဲ့အရှင်တို့၌စိတ်ကိုကြီးညိုစေရန်တတ်တတ်မြတ်ဖြင့်နတ်ပြည်တို့ဖြစ်သောဖြစ်တော်သူရှိကောင်းသလားဘုရားဒါနာလည်းမလိုဘူးသီလလည်းမလိုဘူးဘာမှမလိုဘူးဘာမှလည်းမလုပ်ဖင်းနဲ့တဲ့အရှင်ဘုရားတို့ဘုရားကောင်တရားကောင်တန်ခါကောင်ဒီကုံလေးကိုစိတ်မှကြည်ညိုယုံမျှလေးနဲ့တည်ပြီးတဲ့နောက်ပိုင်းနတ်ပြည်ရကောင်းပါသလားဘုရားလို့ဒီလိုမေးတယ်။ပြီးတော့ဘုရားရှင်ကပုံနာကြီးတဲ့ဒါနာလည်းမပြုဘူးသီလလည်းမဆောင်ဘူးပူဇော်ဖို့လည်းမပြုဘူးတရားလည်းမနာဘူးအဲ့လိုမနာဘဲနဲ့ငါဘုရားကိုကြည်ညိုယုံတက်တက်မျှပြန်နတ်ပြည်လာကြတဲ့သူတွေအကြီးအတွက်အရာထောင်မကများလာပါလေတဲ့ဥပမာအဖြစ်တင်းရဲ့သားမတ္ထကုံတ္တိဒီပင်လေငါဘုရားနိုင်ကြည်ညိုတက်တဲ့ဖြင့်တောင်းနေတာလက်ပြီးတော့ရောက်တယ်တင့်အောင်တုတ်တန်နဲ့ပြောခဲ့ပြီမဟုတ်လားလို့ဘုရားရှင်အကြည့်လိုမိန်တယ်အဲ့လိုမိန်တော့ဩမြတ်စွာဘုရားရှင်ကမှန်လိုက်တာဆိုပြီးတော့စိတ်ထဲမှာသိပြီးတော့ပို့ပြီးတော့ကြည်ညိုသွားတယ်တဲ့အဲ့မှာပို့ပြီးတော့ဒီတန်တရားကိုစိတ်မှာပို့ပြီးတော့ဖြစ်နေတာကိုပို့ပြီးတော့ရှင်းတော့ဘုရားရှင်အဋ္ဌိဌာန်လိုက်တယ်မတ္တကုံလေးနတ်သားဒီယိုနာစီတတိလို့ဒီလိုဘုရားရှင်ကဒိဋ္ဌာန်ဒိဋ္ဌာန်တော့မတ္တကုံလေးနတ်သားရောက်ရောက်လာတော့ပြီးတော့ဘုရားရှင်အခုချရှိခိုးမြတ်စွာဘုရားတောင်ရှုကျက်ကဲ့သို့ခတ်သိမ်းသောယံမျက်နာလို့ကိုထုံးပါနေတဲ့ပြည့်လိုပဲရှိတဲ့အစင်းရှိတဲ့ကြီးသောအနုဘောရှိတဲ့ဟိုနတ်သားတဲ့တဲ့လူဖြစ်စဉ်တော့တင်းဒီဘလိုကောင်းမှုမျိုးပြုခဲ့တည်းဘုရားရှင်ဒီလိုမေးရနတ်သားဖြစ်သွားရင်အဲ့တော့မတ္တကုတ္တရနတ်သားဘုလိုကြီးတော့ဂန္ဓေဘဂဝါဘုလိုကြီးတော့ပုသောမြတ်စွာဘုရားတပည့်တော်ကလူဖြစ်စဉ်တော့ကတာဝတိမှာနေပါတယ်ဘုရား
อดีตนั้นปุพพะกะเจมนะตะทีจีเยตูรีโตตาผิดแก่บาเลยพะยะตะบี้รอเตียนปูโมเจิมมาเมสวาพะยะศีอะบอไส้ไหนไหนไหนเนเนผิดบ่ล่ะแต่จีญูตระติโหยกุโตก้องก้องอะดิกุโตก้องก้องติญูเดกุตาปุแก่บาเลยพะยะอัจฉาจาโตกุโตก้องก้องเมียวตะเปรอมาบ่ศีแก่บาพะยะอะดิกุโตกันก้องก้องจองดีนัตติมากุโลศีสิงฉันตายะลาแก่บาเลยพะยะ ญาติพี่น้องชาวเดชอะไรไปได้เดียร์มาตรกรณีนั้นเราจีบอยู่เช่นดูเด็กเมื่อสองพันยี่จีซูดูที่อังเวชีบีซาตกาแต่ตลอดข้ามมาบรรลุกุฎอันนี้นะพวกกายตาเพี้ยบาลีช่างก้องมุมยากุมาพิวเบลเมื่อสองพันยี่จีโยเซโยมีอาพี่ดาวนินันนบีมาดาตาเพี้ยตัวสี่สิบเช้าอย่างเดียร์ดูเนตเตสันโยจันดีเอริยาลีจ้าวิโดมีอาชีพพรหมยันจีกาสุสวาอุเซนโยไลเต เดียร์กล่าวเอาไล่ได้มโนภูมิกรรมธรรมมโนติดธรรมมโนเมียมโนตาสีปัตตานีนาปัตติวากรติวาโดโรนันทุกขมันวิจิสัญญาวะอนาปายิสัญญาวะอนุปายิเอภิกขุเวปริณณีวะจตัจจตมิโรมโนภูมิกรรมธรรมธรรมพิจิตตมิยธรรมโตติมโนภูมิกรรมสิทธาเลชีโตกองสองชีจะเมโกอิ มโนติดังสิทธาลีอจีอมุชิจะเมโกอิมโนมยาสิจิปิจิจะลาเมโกอิปัตตานีนาจินะโตมนาตาสิจิสีบาตติวาอกยุมุรีปโยโสสีกรติวาอกยุมุรีปโยโลอันตรอทูโตปโยโลชินปโยโสจินะนันโทภพโตตุขังฉันตาทุกขะติอนุติอสินไลปาเป กิมีว่าเบเกตุนิหุมกาสายาวะอนุปายีอิยิฮาลูนอกุอิยิเดอสินไลตะเกตุตุนอกุตุปิโลเดกุโตกองโกอสินไลเดสุบิโลเปียเชติเตยากาลาโฮเดคาดาปริโยตะเดคาดาปริโยตานิอะริคาดายะสงมาเดสรุราติริยะปานะตะหะตานิ เชตองนี้หลองตอตัตตวะดิติสสารีวาติปิรติยายะมัฏฐกุณฑลีดีวะปุฏโฑเตมัฏฐกุณฑลีนันตาหาเนตอตัปปัตติปัตติโตตัปปัตติปุณณะปริฏฐิติตุติโรหะบามะผิดมะตอตอตัปปัตตะปัญญะบามะผิดมะตอนัตติมะนันตาผิดเตพะยะเยดีเตยะกาละนามีกามะตอตัปปัตติผิดเตตถาโทนี้ดูเตอะดินะปุพพกะเจมโนเอไออะดินะปุพพกะสุเรตุเรอะเปผิดเตปุณณะยะเนเตตะคาตัปปิมหันติปวงพุทธะตะติ ตัวพญาชินตามตะนาวจีญูไปแล้วดูแลตัวแต่แบบผิดตัวเลยอนุญูสิเลยดิเตียเปียวเจนน่ะตัวเนี้ยสายาวะอนุปายีสายาวะอนุปายีกูอ่ะก้าวน่ะลอยกูน่ะกูก้าวเนี่ยอี้กันไล่มาก้าวน่ะลอยมาก้าวเนี่ยอี้กันกูน่ะกูไล่อ่ะกูอ่ะก้าวน่ะนี่ลุกดันญาณน่ะก้าวน่ะนี่ลุกดันญาณเองก้าวเนี่ยอี้ดิกูน่ะกูอี้ก้าวเลยมาก้าวน่ะนี่ลุกดันญาณเองอี้สู้เลยอี้ก้าวเนี่ยอี้สู้ ก็ต้องมุ่งเอเยก้องไล่สิจันนลาเยซูไล่สิจันนลาสิเยก้องเป็นไล่สิแต่เมื่อกูเอลุยกับเยซูอีกเช่นเดียนาเยซูเป็นไล่ขานว่ามันเดลิมาเมโนมีอุจจเซนนวลเนี่ยเมโนมีอ่ะผ่องโดนเนี่ยสกายเบกูกูเลยเด็ดสกายเบกูกูเราเยกูกูเราบอลเยกูกูเรขามาเยกเอเลมาดีบีบอกในใจเด็ด ดิบิบอกในใจเด็ดอ่ะตัวเราดูการจิตตาบอลอ่ะมาที่ฟังธรรมเดียวกับเวงเกย์พี่เราคุยไล่ไม่ต้องมีตัดต่อตัดต่อเนี่ยฉันได้ยังอะไรไม่ต้องมีอ่ะตัวเด็กเด็กเกย์จีซูเชียนสุดเลยที่ฟังธรรมกูที่เมื่อกลางนั้นเราดูยานี่เด็ดที่ฟังธรรมเลยกูยังมองเลยยังกันมาเลยไม่ชิวพี่ที่อะไรเราที่ฟังธรรมเลยกูยังมองที่ฟังธรรมนั่นแหละ ผัวมองจ้าจ้าโดนเลยสิไอ้ที่ผ่องตมาผ่องตมาผ่องตมาผ่องที่ผ่องตมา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 ผ่อง
ိုးလို့ကောင်းသွားတော့ဘုရင်သူ့ဘက်မှာရှိတယ်ဆိုတဲ့အရှိန်နဲ့
tu mà tu mi lên tiệc gì, tu tu mi ở dưới nhau là mi nấu mi này bị sao này, mi nấu mi này này, tu tu mi ở trong mình cố trong mình xử lý, tao không nhớ, tu chỉ là sáng đến nào mà có giờ này khai ngang, mi nấu mi ở đâu là tới chín giờ đấy, tu nè tu cố gọi lên xe rồi, xí đó không muốn xe rồi xe này, ai cố cố không muốn xe rồi. Ai bawa saya rasa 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 Pak Jo leh sahaja, tu sahaja dah Jo lain mana. Si Meni, Meni dua pungi ni dia jemnya. Tu mana? Wah, ni tu milih ni aje. Ada jemnya ni tu, dua pungi. Tu kalau jemah mana tu? Pungi dua dah pungi si jalan ni, wah jemnya. Hey Meni Meni ya, tu lah di, di tempat mana? Tu milih ni di Tokong, Juta. Jurah, tadi jadi tinggal malih kuenya ni. Tinggal malih kuenya lo, mui bi bali. Mui ada kama, pilih le dua, perumal ya kasusu. Pilih le dua perumal ya kasusu, aku piye yau kama cila, yau kati. Piye yau di yaru yaru, aku biro dua solo song. Ama piye lu dia tu tadi biro majiro, majiro. Majib biro, fi jang biro biro, tu mimpi le dua, ni sana cai cai. Erane tinggali ni ya, kuwe ni ini tu tu mimpi le dua, begini kuwe ini mama cido. Pahunya lu dia wang biro, di be di kuwe si begini ya ramu putih cah, si begini ya jenah dunia ya biro, si begini go, di lu tu cah dapat nyawa, di jauh biro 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 jaro, biro jaro kelir, di dalam makanan. Nada mimpi aja dua, tau biro ni tau biro. Nah, dah biru. Akliu, senyap ni, tu mimpi dah tu. Akli yang mui, akli mui ni, mui lah yang jangan ini, jangan yang mehari. Mimpi dah tu ye, akli mimpi dah tu ye, ada sosong. Arah, depan tu mai, depan senyap ni, depan tu mai ya. Lu sana tu ye, si mehari yang de, tu mimpi ni ni lah. Lokau sombari. Aji je nak la ya ya ya, pi masih ni untuk mana pi ya ya ya. Tuh eh, macam ni kau dong biasa deh ni ni, kau dong lupa mai, kau juga pi lah. Nau lupa dengan apa yang lupa mai, sebiji ada. Alu miba miu, alu miba mai dia, macam mana ini meji, kita di demi di mi di miusa ni apa macam, macam macam yang wasin eh, miba no, siapa sih orang je, alu siapa ye? Jisu jiri, jimajiri, jimajiri. Di tempat ni aku, macam macam yang masih ni. Kau zau zau, kalau kau zau ye, Jisu jimajiri. Cantu ni aku, macam macam yang masih ni. Sudah tidur sih nak kau ni. Mandarin juga, nampak mati ya mudah sih nama. Siri tu susu ni. Adi siri tu dua tita ke ni. Siri tu yang berapa? Di ni di nama tu na, jimatwe piya. ปัญญาเลยยิ่งมาเจอปัญญายิ่งมาเจอปัญญาสุดละปัญญาในทุกเรื่องยิ่งมาเจอทางเดียวมาโหนะฮัลโหลมีบ้างมิวฮัลโหลมีบ้างสูมีบ้างไม่ดีเนี่ยมาคำว่ายิ่งไม่ดีเนี่ยมาเจอปัญญาเนี่ยนั่งนานนั่งตั้งพี่เนี่ยตั้งเด็กเด็กมีเด็กมิวเจอเด็กออกมามาเดินมาเดินเนี่ยมาจ้าจ้าเนี่ยที่ยิ่งสูเนี่ยมาเจอปัญญาเนี่ยสุดละที่รู้ปัญญาเนี่ยเลยยิ่งมาเจอปัญญาสุดละพี่เกลี่ยเลยสิ่งที่ยิ่งมาเจอปัญญาเนี่ยยิ่งไล่มาเจอท
ဆိုးရဲ့မကောင်းမှုအရေးမဲခြင်းများအမွေဆုံးအရေးဆိုးခြင်းများဒါတွေတမိတွေတပည့်တွေအပေါ်မှာမကြောက်ရောက်ပါစေနဲ့မခံစားပါစေနဲ့လို့အရေးမထွက်ခြင်းမျိုးတဲ့မကောင်းခြင်းမထွက်စေနဲ့ဟိကောင်းတဲ့အရေးထွက်အောင်တန်တဲ့တရားလို့အဲ့တော့ဒီမှာတော့ဒီသစ်ဖောင်သမားကြီးကသူ့ရဲ့မကောင်းရဲ့ကြည်တန်းသမီးတွေပေါ်တော့ပြီးတော့ထိုးလို့အရေးဆိုးမထွက်အောင်ဆိုပြီးတော့ तू ये अकाउंट्स उन तो अकाउंट्स आप यहाँ लोग जा रहा है सीरीज़ टेबल
စေတီနာမည်တော့ပြလိုက်တာပါဘုရားတဲ့ဟဲ့အရေးမထွက်ဘုရားဗာနေရရင်သွားကြပါဘုရားအာအိတ်ဖြစ်စီရတာနော်အဲ့ဆိုတော့အရေးကောင်းတာအရေးဆိုတော့ဒီကောင်ကောင်းတာလုပ်တဲ့အခါပဲဖြစ်ဖြစ်ကောင်းတာလုပ်ရင်ကိုယ်တော်မှာကောင်းတဲ့ပုံစံအရေးထူအမြဲရှိတယ်ကိုယ်လိုက်တာကိုသိတယ်နော်မကောင်းတာလုပ်ရင်လည်းမကောင်းတဲ့ပုံစံမကောင်းတဲ့အရေးတခုအမြဲတမ်းရှိတယ်ဒါအရေးကောင်းလေးထွက်ပါစီလို့အရေးဆိုးတွေမထွက်ကြပါစီနဲ့တရားကောင်းစီပြေးလိုက်တာဗာတရားလေနော်အရေးကောင်းလားအရေးဆိုးလားအဲ့ဒါကိုယ့်ကိုသုံးသပ်ဖို့ကိုယ့်ရဲ့ကိုယ်မူယံလို့အမူယံစိတ်မူယံကအရေးကောင်းလေးထွက်စီတဲ့အရာလားဒါမှမဟုတ်အရေးဆိုးတွေထွက်စီတဲ့အရာလားတို့စာရီနဲ့မှာအားလုံးကြားဖို့မှာပါတိပင်ရေးတိပင်ရေးကချမ်းသာတယ်တွေ့ခါဆိုလို့ရှိရင်တိပင်ရေးအဲ့တိပင်ရေးကလေးသွားပြီးတော့နေလိုက်ဤအဲ့ဒီတည်းချမ်းသာတာတဲ့ဆွေမျိုးရေကပို့ပြီးတော့ချမ်းသာတယ်တဲ့အဲ့ဒီဆွေမျိုးရေချမ်းသာတာတဲ့ဆရာသမားရေကပို့ပြီးတော့ချမ်းသာတယ်တဲ့ဒါတဲ့ရှင်ဘရင်လေးမင်းကောင်းမင်းမြတ်ကြီးရဲ့အေးရချမ်းသာတယ်တဲ့ဒါတဲ့မြတ်စွာဘုရားရဲ့အရေးလို့ဆိုတဲ့တရားမျိုးတော့အေးဟာချမ်းသာဆုံးတဲ့ဒါတို့တမဆရာလေးတွေဦးစင်းတွေခွေးတွေယောဂီတွေအကုန်လုံးဟာဆရာသမားရဲ့အရေးရောက်တယ်ဘုရားရဲ့တရားရဲ့ကျောက်တော့ချမ်းသာတာပေါ့နော်ချမ်းသာနေကျဝီလိုရည်ကျဝီရောအပူတွေသိမရှာချင်ကြနဲ့တပြေဝီတွေရောအကုန်လုံးချမ်းသာနေသာသနာမှာရေကောင်းထွက်ပစ္စည်းနော်ရေဆိုးမထွက်စီလဲစောစောတရားခါတယ်ပြောရတယ်လေမနောဘုံဝေကမဓမ္မမနောတ္တမနောမယမနောတာစီပတ္တနိနာဘာတိဝါကရောတိဝါတရောနသုခမနွေတိသာယဝအနုပါယိနိသာယဝအနပါယိနိအဲ့ဒါကောင်းတဲ့အရေးရည်ဆိုးကြတော့ဗာလဲဆိုရင်မနောဘုံဝေကမမနောတ္တမနောမယမနောတာစီပတ္တန်ပတုထေနာဘာတိဝါကရောတိဝါတရောနသုခမနွေတိစက္ကံဝဝဟတောပတ္တဘေကွေပိဋကနေဝချက်သာချက်ပြီးတော့ဓမ္မတန်ခန္ဓာတရားပြောလို့ဒီဝါသဘောတရားတို့ဒီမနောဘဝေကမစိတ်တန်လင်းခြေသာကောင်းဆောင်ရှိကုန်၏မနောတ္တစိတ်တန်လင်းအမျက်ရှိကုန်၏မနောမယစိတ်ကြောင့်ကြည်ကြည်ရကုန်၏ပတုထေနမကောင်းသောပြမလိုသောမနသာစိတ်ဖြင့်ဇေဘံတိဝါအကိယေပြောဆိုမဲဆိုရင်ဇီကရတိယအကိယေပြုလုပ်မဲဆိုရင်တတော်ထို့သို့ပြောဆိုပြုလို့ချင်းကြောင့်နံထုံပုဂ္ဂိုလ်တို့ဒုက္ခမနေတိဒုက္ခအနေတိရှင်ရဒုက္ခရိယာဆင်လိုက်တည်းစက္ကံဝဝဟတောပတံတဲ့ဝန်ဆောင်နွားလာရဲ့နောက်မှာဘိညာနောက်ကအဆင်လိုက်တကယ်သူမကောင်းတာလုပ်တဲ့သူရဲ့နောက်ကမကောင်းတဲ့အရာအဆင်လိုက်ကောင်းတာလုပ်တဲ့သူကြတော့စောစောအခါကမနောဘုံမေကမဓမ္မမနောတိဌာမနောမယမနသာစီပတ္တနိနာဘန္တတိဝါကရောတိဝါတရောနံဒုက္ခမနေတိသာယဝအနုပါယိနိကောင်းတဲ့လုပ်တဲ့သူကြတော့ကောင်းတဲ့ရေဟာအစင်လိုက်တယ်မကောင်းတဲ့လုပ်တဲ့သူကြတော့မကောင်းတဲ့ရေဟာအစင်လိုက်တယ်မနေရလို့တည်ကြပြီဆိုရင်ခုနောက်ကဘာတွေလိုက်မလဲပြန်ကြည့်ဒီကောင်းတာနဲ့မကောင်းတာပဲလိုက်မှာနော်ချစ်စရာတော့ကြီးကြီးဆက်ဆွထားတာတို့အဲ့ဒါလေးဆိုပြီးဒီကောင်းချုပ်ကြအောင်ဆိုလိုက်မနေရလို့တည်ကြသောအခါကုဏ္ဏကူကပြာပါမြာပါမပစ္စည်းစုစုတစ်ခုမပါကိုပြူထာကံများသူတို့ပါမတရားလို့တည်ပြီဆိုရင်နဲ့ကုဏ္ဏကူပါနေနိုင်မလဲဆိုရင်နဲ့ကုဏ္ဏကူကပါမြာပါမပစ္စည်းစုစုတစ်ခုမပါကိုပြူထာကံများသူတို့ပါကောင်းကံမကောင်းကံဒါပဲလိုက်ကောင်းရင်မကောင်းရင်ဒါပဲလိုက်နော်တမလောဘဝကြောင့်ကြရံဝေသာသပိနေကိုကြီးကိုငယ်ဥလေးဦးကြီးတို့ကြီးတဲ့သွဲဆင်းမလိုက်ဆင်းတဆိုင်မလိုက်ပဲကြံရစ်တဲ့ခန္ဓာကိုယ်လည်းထုံဒီပုံတဲ့သူမလိုက်ပဲကြံမြဲကြံနေကုသိုလ်ပုံညပြုမတော်မဲနိဗ္ဗာန်မှညုံမှန်းစီဖို့ရွယ်ဆစ်ဆရာရဲ့ကြီးကြီးထားအရာတို့ဒီအလုံးမနေရလို့သိကြတဲ့အခါကိုနော့ကိုကဘာများပါမှပစ္စည်းစုစုတစ်ခုမပါကိုပြူထန်းကံများသူတို့ပါဆိုတော့ကောင်းကံမကောင်းကံဒါပဲလိုက်မယ်ကောင်းရင်မကောင်းရင်ဒါပဲလိုက်မယ်အားလုံးကောင်းတဲ့အရေးတည်းရအောင်ဘာလို့အောင်လဲဆိုရင်ပတ္တန်နေနာဘာတိဝါကရောတိဝါဖြစ်ပါစေကြည်လင်တဲ့ကောင်းတဲ့စိတ်နဲ့ပြုံးမယ်ဆိုမယ်နေမယ်တမ်းမယ်ဆိုရင်တရောနံဒုက္ခမတွေ့တိသာယဝအနာပါယိအရေးဟာကိုနော့အစင်လိုက်တယ်လို့ကောင်းတာတွေကိုနော့ကိုအစင်လိုက်မယ်တကယ်၍အကယ်၍မနတာစေပတုထေနာပတုထေနာမကောင်းတဲ့ပြမန်းလိုတဲ့စိတ်နဲ့ဗာတတိဝါပြောမယ်ကရောတိဝါလုပ်မယ်ဆိုရင်ဒရောနဒုက္ခမနွေတိဆင်းရဲဒုက္ခတွေကကိုယ့်နောက်ကိုသ
sen lai me bu ma apje sa kan wa wa ha do pa tan won saung twa la ye naw ko le bain ha a sen lai de lo be de ko naw ko kaung na lo ye kaung na de a sen lai me kaung de yi ma kaung na lo ye ma kaung na de a sen lai me ma kaung de yi ma kaung de yi su de ma lai ya aw kaung de yi kaung de be lai aw ko ye ko ye naw ko ye sit ko thain pi lo ကိုယ်လည်းကျမ်းမာပါစေစီလည်းချမ်းသာပါစေမကောင်းတာမပြုဝဲကောင်းတာတွေပြုပြီးတော့ဒီဘက်ဒီယုတ်ဒီခန္ဓာနဲ့တရားတို့ကျမ်းမြတ်တွေရရှိခံစားနိုင်တဲ့တော်ကောင်းတွေဖြစ်နိုင်ကြပါစေကုန်တည်ကဒေါနတကြီးရဲ့ဗီဒီယိုလူတဲ့ကိစ္စရေစချရေစောက်ကရှိခါလဲခါလဲခါလဲဗီဒီယိုလူတဲ့တော့တော်ဝိမနာတို့ကပန်ကလူတဲ့အဘလူတူလာကြလေဒီနေ့စရောဝရီဖြော်ရီကတ်ဒီကိုကြရယ်ဝိဇွဲပါလေပါဟောလောအပ်ရဲ့အဲ့လောအပ်ပြီတဲ့တာပါတဲ့ဒီကဲတာရုကောတာတူတာတူတာတူยิรตมะละตาลิตะซะจั่วปะกะเตียนบาจั่วอะซะฮับฮับปะกะอะมีเตจองตะซองตะซองโอบันอยู่ละโอกะลีเนี่ยตรุปังกาปังกาละบาละกัดตะซะตะคาเรจองยิ้มได้ชัดๆๆแกตาดิขอบอกตาดิตาดิตาดิตะยันเนี่ยปูรอดไอ้ตัวปังกาฤดูกะละตะมีละละติมาตาอยู่ละเจวีเยเจตุเยอะเจติยะကျေးဇူးကဲတာရုခောတာတူတာတူတာတောင်းရပြီလားဘုရားဘုရားဘုရားကန္တနာအော်ဟောလောအပ်ပြီတဲ့ဦးစင်းဆွေးနိုင်ဝင်ရတော်ပြီတဲ့ပြည်လေးရေးသေးချပြီပါကဲအလုံးစုံရှင်တို့များတို့ပြုလုပ်ကြတဲ့ဒီကုသိုလ်တွေတရားနာတဲ့ကုသိုလ်တွေအမိတာကဆိုပြီးတော့ဆရာလေးဒေါဝနာသိင်္ဂီလို့ခေါ်တဲ့မဝင်းထိုက်တရားဆိုတဲ့လူတွေကုသိုလ်တွေဆရာလေးဒေါဝိမလစာရီတဲ့လင်းလင်းသူဘဝနာမည်လင်းလင်းဟိုတယောက်ကတိဟညာတိဟိုတပါးသနာတိတိသူလူနာမည်တွေတော့မသိဘူးသူတို့တွေစောင်းရှိတဲ့ကြံတန်ကားတို့ဟာတို့စသည်ပြုရတဲ့ကုသိုလ်တွေနောက်မိခင်ကြီးတော်ဝင်ကြီးကိုရည်စွပြီးတော့ဆရာတော်ရဲ့အကြောင်းဆောက်ဖို့အတွက်တရားရှိတဲ့များအကြောင်းအတူတူတန်းတဲ့ဦးဇင်းကြီးမင်္ဂလာနန္ဒောလို့ခေါ်တဲ့ဥဒ္ဒန္တော်ဘာသာဝိသားစုတွေရွှေမိုးတဲ့ဆရာဘယ်လိုကမင်းတဲ့ဆရာတော်ကအရွှေမိုးတဲ့ဆရာတော်ပေါ့လေဆရာတော်ကတူတန်းတဲ့ကုသိုလ်တွေအားလုံးဒီကုသိုလ်တွေရည်စွချရအောင်ကဲလိုက်ဣဒံမေပုံညာနိဗ္ဗာန်တံပစ္စယောဟောတုအရှင်ဘုရားတပည့်တော်တို့သည်ဆွမ်းအားရှိသမျှဒါနာကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုစုစုတို့ကိုအတိအတိပြုလုပ်ကြပါကောင်း၏ဤကောင်းမှုကုသိုလ်တို့ကြောင့်တိတောတုတိဩဝိနာဝိတိဝိသသောယေတုကပေါင်းတို့ဤကိဝိယမံယနေ့ဘကောယယယံကြောင်းတောင်းပန်ကောင်းသည်ဖြစ်ပါစေတတိဤကောင်းမှုကုသိုလ်ဖို့ကိုယခုဘဝရှိရှိဘဝတောဆန်းကြသောအမိယပအဖို့အဘဝဆရာသမားဇာထံ၍ဘုံ37ဖြစ်ဖြစ်များစွာတတ္တဝအနန္တမန္တမြတ်တို့အားမြတ်ဝေပါ၏
a two ampi, no ghetto, shilla tanga, quello dodo, tadra bigi, do winti am, mia viva i, mia viva i, mia viva i, mia ya i, tadu poja dini, cosi nebbia, chiama, chiama, quanta jabi. ชิจาปาสีสติมะวิอานังจัญจะตะมะคุโตมะมะมะยุโรจะวะโกโลตาตุตาตุตาตุอาโลจัญจะตะมะคุโตมะมะมะยุโรจะวะโกโลตาตุ อาลังจัญจะตะมะคุโตมะมะมะยุโรจะวะโกโล